ကျွန်တော်ဦးမျိုးထိုက်တန်သိမ့်ပါယနေ့အချိန်မှာကျွန်တော်တို့မြမနွေဦးတော်လှန်ရေးကြီးကအရှိတ်အဟုန်ပြင်းပြင်းနဲ့အောင်ပွဲစီတို့နေ့စဉ်တက်လှမ်းနေပြီဆိုတာကမြမပြည်သူတွေသာမကကဘာကပါအတိအမှတ်ပြုလာကြပါပြီ။နေ့စဉ်ကျွန်တော်တို့ဘက်ကအောင်ပွဲတွေရလာလေးလေးမလာအကျန်းဖတ်မြမစစ်တပ်ဘက်ကရုပ်မာလီလီဖြစ်တယ်ဆိုတာလဲအားလုံးပဲအသိပဲဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ယနေ့အချိန်ခါသည်တကယ်ကိုအရေးတော်ပုံကြီးတော်လန်ရေးကြီးစစ်မီးတွေမြမပြည်မှာတောက်လောင်နေတယ်ဆိုတာကိုမြမိုင်းမှာရှိတဲ့ပြည်သူတွေအထူးသဖြင့်ရန်ကုန်နဲ့မန္တလေးမှာရှိတဲ့ပြည်သူတွေမမေ့ဖို့အရေးကြီးပါတယ်။ကျွန်တော်တို့ဒီစစ်မီးဟာရန်ကုန်ကိုရောက်လာမှာဖြစ်တယ်လို့မန္တလေးကလည်းရောက်လာမှာဖြစ်ပါတယ်။ဒါကြောင့်မလို့အခုချိန်ကလေးကပြည်သူပြည်သားတွေပြင်ဆင်သင့်တာတွေပြင်ဆင်ထားကြဖို့ကျွန်တော်အနေနဲ့တိုက်တွန်းနှိုးဆော်ကြပါတယ်။ကျွန်တော်ပြီးကြတဲ့ရက်ကဒီဗြိတိန်နိုင်ငံကသူ့နိုင်ငံသားတွေမြန်မာပြည်နဲ့ပတ်သက်လို့မတော်တဲ့နဲ့နေမြေဆိုတဲ့ရေပုံကိုကျွန်တော်ကြည့်လိုက်တဲ့အချိန်မှာရန်ကုန်အေယာဝတီအလောက်ပဲကျန်တော့တာတွေ့ရပါတယ်ဒါကဘာကိုပြတယ်လဲဆိုတော့မြမတပီလုံးမှာရဲရဲတောက်ပြီးတော့လုံးဝကိုမတော်တဲ့ area တွေဖြစ်ပြထားပြီးမျက်စိမှမတွေ့လိုက်တဲ့သတင်းတစ်ခုအရာဆိုလို့ရှိရင်စီးရင်းနဲ့နိုင်ငံကြီးတုံးသက်လိလာသူတွေကမြမအကျန်းဖတ်စစ်တပ်ထင်းချုံနေမြေဟာမြန်မာပြည်မှာ30ရာခိုင်နှုန်းလောက်ပဲရှိတော့တယ်လို့ခန့်မှန်းထားတာကိုကျွန်တော်တွေ့ရပါတယ်။ဒီ30ချက်ကိုလည်းကျွန်တော်အနေနဲ့နှီးစက်တယ်။ကျွန်တော်အနေနဲ့လည်းသဘောတူတယ်လို့ကျွန်တော်ထပ်လောင်းပြောချင်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဗလင်ပေါ်တက်နေတဲ့အာနာရှင်အကျန်းဖတ်သမားတွေကိုမောင်းချဖို့တိုက်ထုတ်ဖို့လုပ်တဲ့နေရာမှာမြန်မာတပီလုံးမှာမြန်မာပြည်အနှံ့မှာစစ်မီးတွေကပုံမူတောက်လောင်ပြန့်နှံ့လာမှာဖြစ်ပါတယ်။မာလာကျန်းဖတ်သမားတွေကသူတို့အာနာလက်မလွတ်ရဖို့အတွက်နောက်ဆုံးထွက်သက်အထိတိုင်းပြည်ကိုဖျက်ဆီးသွားမှာပါ။သူတို့ရှုံးရင်တိုင်းပြည်ကိုမရရတဲ့နည်းနဲ့ဖျက်ဆီးသွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေအနေနဲ့ဒေါ်လာရေးအသည့်ဒေါ်လာရေးသတိကိုရှေ့မှာထားပြီးတော့အရေးအကြောင်းရှိရင်ကိုကိုယ်တိုင်ဘယ်လိုပါဝင်မလဲ။အရေးကြုံလာရင်ကိုကဘာကိုပြင်ဆင်ထားတဲ့တလဲဆိုတာအခုတည်းကစဉ်းစားဖို့လိုပြီးဖြစ်ပါတယ်။ဒါအပြင်ကျွန်တော်သတင်းထဲမှာတွေ့လိုက်ပါတယ်။လောက်ကင်မြို့ပေါ်မှာစံတောင်ဝယ်လို့မရတော့ပါဘူး။ဆိုတော့ဒါကဘာကိုပြလာတယ်လဲဆိုတော့တကယ်တကယ်စစ်မီးတွေပြက်နှံ့လာလို့ရှိရင်အဲ့ဒီချိန်ကျမှပြူးပြူးပြင်းပြင်းနဲ့စံဝယ်မလားစီဝယ်မလားဟိုအဝယ်မလားဒီအဝယ်မလားဖြစ်မဲ့အစားအခုကလေးကကြွတင်ပြီးတော့ပြင်ဆင်ထားကြဖို့ကျွန်တော်အနေနဲ့တိုက်တွန်းနှိုးဆော်လိုပါတယ်